တစင်းအိမ်ကတော့အဲတိူဆောင်ကျွန်တော်ရဲ့ပုံမှန် treatment အတိုင်းပါနော်တိူဆောင်အစ်စ်တွေလည်းပါတယ်နမကြီးဝိုင်းတိူဆောင်တွေလည်းပါတယ်ပေါ့နော်နမကြီးဆိုရင်ဥလွင်မိုးအဲမခန့်ကြီးမဖွေးမလင်းစံကြီးဆိုတော့ပါတယ်ပြီးကျွန်တော်တို့တွဲလက်တွဲလုပ်နေတဲ့တိူဆောင်အစ်စ်တွေလည်းပါတယ်ပေါ့နော်အဲအိုက်ကားကအခုကတော့ post production အတန်နေ music တွေ color တွေလုပ်နေတယ်နောက်နှစ်ထိုင်မှာ2019အလေလောက်မှာတော့တင်ဖို့အမှန်ထားပါတယ်ဟုတ်စင်စာလည်းမကြခင်တင်ပါပါဟုတ်အဓိကစိုးရိမ်စိတ်တော့မရှိဘူးခင်ဗျာဘာလို့လဲဆိုတော့ဟိုကျွန်တော်ကကျတော့တရုတ်ဆောင်ကျွန်တော်ဇလန်ဘယ်တရုတ်ဆောင်နဲ့ပဲလုပ်လို့ကျွန်တော်ဒါကျွန်တော်ဇလန်နေမှာပါဝင်တရုတ်ဆောင်မဲ့တရုတ်ဆောင်တွေလို့ပဲမြင်နေပေါ့နော်ဟိုအဲ့လိုမြင်နေအတွက်အစ်စ်နဲ့ပဲဖြစ်ပါစေအဟောင်းနဲ့ပဲဖြစ်ပါစေဟိုအတူတူပဲပေါ့နော်ကျွန်တော်ထားရတဲ့စိတ်ကတော့လေဒါမဲ့กวาดွားတာတော့ဘာလဲဆိုတော့သူတို့နောက်ကပြိတ္တတွေရှိလာပြီ။ဟောမဖွေမခိုင်မူလမအဲ့လိုမျိုးသူတို့နောက်ကပြိတ္တတွေကဘယ်လိုဖြစ်မလဲဆိုတဲ့အချိန်မှာကိုယ့်ရဲ့တာဝန်ယူမှုပေါ့လေ။အာတူဆောင်ကြီးတွေနဲ့ထူပိုင်ဆောင်ကဘယ်လိုလက်တွဲအလုပ်လုပ်မလဲဆိုတာကိုမျှော်လင့်နေတဲ့လူတွေစီမှာဟောကျွန်တော်ကတော့ဘယ်လိုအလုပ်လုပ်ထားပါတယ်ဆိုပြီးပြဖို့ကတော့ကျွန်တော်တာဝန်တစ်ခုဖြစ်သွားပြီပေါ့လေ။ဟောမဟုတ်ပါဘူးသူတို့မျှော်လင့်ထားသလောက်မျှော်လင့်ချက်အောက်ကိုရောက်နေတယ်ဆိုရင်ဝေဖန်ကြမှာပြောဆိုကြမှာဖြစ်ပြီးတော့မျောလင်းထားတာထက်ပိုပြီးရတယ်ဆိုရင်သူကချီးကျူးကြမှာပေါ့ကျွန်တော်ကကြတော့ဟိုကိုကြိုက်တာကိုလုတ်တယ်ဆိုပေမဲ့လည်းကိုလုတ်တဲ့ဟာကိုလူတွေကြိုက်တာတော့ပျော်တာပေါ့လေဘာလို့ဆိုတော့ဒါလူသားတယောက်ဖြစ်တဲ့အတွက်ကိုလုတ်တာကိုလူတွေအားပေးတယ်ကြိုက်တယ်ဆိုရင်ပျော်တာဖြစ်တဲ့အတွက်အဲ့လိုမျိုးဖြစ်အောင်လည်းအများကြီးစူးစမ်းပြီးလုပ်ပါတယ်ဟုတ်အများကြီးဝမ်းသာပါတယ်ကျွန်တော်တို့ဟိုပြောမယ်ဆိုဒဇင်းအိမ်ရိုက်တုံးကကျွန်တော်တို့ဆိုတည်င်းကိုလုံးဝမထုတ်ပြအောင်ပေါ့နော်အဲဒီလိုရိုက်ကွဲမှာလည်းအဲ့လိုမျိုးဓာတ်ပုံတွေတင်တာတို့ဘာလို့မရှိပါနဲ့ခဏလေးဟိုဖတ်ထားသေးရပါလေယုံနီးမှာပဲမီဒီယာတွေနဲ့တွေ့တာတို့မိတ်ဆက်တာတို့လုံးမှာဖြစ်တော့အဲ့လိုပလန်လေးနဲ့လုပ်တာဒါပေမဲ့အဲ့လိုမျိုးဟိုဘာ activity မှာကျွန်တော်တို့အနေနဲ့ဟိုပရိသတ်ရှိကိုမပြထားသေးတာတော့မှလူတွေကစိတ်ဝင်စားကြရောသူတို့ကြိုက်တော့ညရုပ်ရှင်ရိုက်တဲ့ director ရဲ့ဒုတိယကားအဲပြီးနောက်တစ်ခုကမဖွေးဖွေးတော့မခိုင်တော့အတွဲဖတ်ပေါ့နော်အဲအဓိကထူးဆန်းတဲ့အတွဲဆက်ပေါ့လေမခိုင်နဲ့မဖွေးဖွေးဆိုရင်တခါမှရုပ်ရှင်တွဲမရိုက်ဘူးဆိုတော့သူတို့နှစ်ယောက်တွဲထားတဲ့ရုပ်ရှင်စကားဘလို့ဖြစ်မလဲအဲ့လိုမျိုးအပြင်အဟောင်းနဲ့အစ်စ်ပေါ့တုပ်ဆောင်အဟောင်းနေနဲ့တုပ်ဆောင်အစ်စ်တင်နေကတွဲပြီးဘလို့ရိုက်ကြလဲအဲ့လိုမျိုးရှားတယ်လေဗမာပြည်မှာဟိုအဟောင်းဆိုနမဲကြီးဆိုနမဲကြီးတွေကြီးပဲရိုက်ကြပြီးတော့အစ်စ်ဆိုလည်းကျွန်တော်ညအလိုမျိုးအစ်စ်တွေကြီးပဲရိုက်ကြတာများတဲ့အချိန်မှာဟိုအစ်စ်နဲ့အဟောင်းနဲ့ကဟိုအဓိကဇက်ကောင်နေရာတွေကိုခွဲပြီးတော့ဘလို့ယူပြီးတော့ပြည်ပြည်များများလောက်ကြမလဲဆိုပြီးစိတ်ဝင်စားရတယ်များတဲ့အတွက်အဲ့စိတ်ဝင်စားမှုအပေါ်မှာအများကြီးဝမ်းသာပါတယ်ကိုဖန်တီးတဲ့အလုပ်ကိုပရိသတ်ကကြိုပြီးစိတ်ဝင်စားနေခြင်းဟာကျွန်တော်တို့အနုပညာသမားတွေအတွက်ကဒါအပေါင်းလက္ခဏာပေါ့ဟုတ်အညာထက်သာအောင်လုပ်မှာပါဘာဖြစ်လို့ဆိုတော့ဟိုမျောလင့်တာတော့မဟုတ်ဘူးဒါပေမဲ့လူဆိုတာတော့တစ်ခုတစ်ခုပို့ပြီးကောင်းအောင်ပို့ပြီးဟိုတိုးတက်အောင်ပို့ပြီးမိုက်အောင်ပေါ့နော်ဟိုလူငယ်စကားနဲ့ပြောရင်ပို့ပြီးမိုက်လာအောင်ဟိုတိုးတက်လာမှလည်းအဆင်ပြေမှာလေကျွန်တော်တို့ကကြောက်တပြင်းညီမြင်းချောင်းတိုင်တွားချင်တာမဟုတ်ပဲလေလေကားတက်တယ်လို့အပေါ်တက်ချင်တာဖြစ်တဲ့အတွက်ပို့ပြီးတာအောင်တော့ပိုပြီးကောင်းအောင်တော့လှုပ်ထားပါတယ်အကောင်းဆုံးကြိုးစားထားပါတယ်ဒါပေမဲ့ညာအဲ့ရပိုပြီးကောင်းအောင်လှုပ်ခြင်းဟာညာလုံးဝဟိုကောင်းအောင်မလှုပ်ထားလို့လားဆိုတော့မဟုတ်ပါဘူးဘာလို့ညာလုံးကညာ2015မှာရိုက်ကူးတဲ့ထူပန်စော်ဦးရဲ့ပညာအတွေ့အကြုံဟို creation နဲ့အကောင်းဆုံးလှုပ်ထားသလိုပဲဒါကကြတော့လေ2018မှာရိုက်တာဟိုအဲ့တော့လူဆိုတာတစ်နှစ်ထက်တစ်နှစ်တစ်နှစ်ထက်တစ်နှစ်တော့အသိပညာကောဟိုစဉ်းစားတွေးခေါ်နိုင်မှုကမြင့်လာမှာဖြစ်တဲ့အတွက်အဲ့အချက်တွေပေါ်မူတည်ပြီးတော့ကျွန်တော်ပို့ပြီးကောင်းတဲ့ဖန်တီးမှုတွေလုပ်နေရပါဟုတ်